ဒီကတော့တမျိုးမေးချင်တာဒီကုန်လုံးနဲ့ပတ်သက်ပြီးတော့ဆက်လက်ပြီးတော့မေးချင်ပါတယ်ဆရာမကြီးအဲ့တော့ဒီသားသက်ခြားခြင်းနဲ့ကုန်လုံးနဲ့ပတ်သက်ပြီးတော့เนาะဒါကဘာလဲဆိုတော့ဒီအမျိုးသားတွေပေါ့เนาะအမျိုးသားတွေเนี่ยဒီသူတို့အမျိုးသမီးတွေအတူတူနေလိုက်တဲ့ကာလတစ်ခုမှာပေါ့เนาะအမျိုးသားတွေရဲ့သူတို့ရဲ့တုပ်ရဲကပေါ့เนาะပြင်ပမှာထုတ်လိုက်မယ်ဆိုရင်အမျိုးသမီးနေနဲ့ကိုယ်ဝင်မရနိုင်ဘူးဆိုတာဟုတ်လားဆရာမကြီးဟုတ်ပါတယ်အဲ့ဒါကြတော့အမတို့ဟိုပေါ့ဟော်မုန်းကြီးနဲ့မကြိုက်ဘူးပစ္စည်းတွေတုံးတာလည်းမကြိုက်ဘူးအာရုံတိမ်နေထိတာလည်းမကြိုက်ဘူးဆိုတော့အမက natural method ပေါ့တဘာဝအတိုင်းတဲ့တန်တရတာချင်းပေါ့နော်တဘာဝတိုင်းတရတာချင်းဆိုအမျိုးသားတွေကဟိုအတုတ်သူတို့ရဲ့တုတ်ရည်တွေကိုပြင်မှာထုတ်ကြရတယ်ပေါ့ဒါပေမဲ့စိတ်ချရလားဆိုတော့အဲ့ဒါကြတော့မသေးကြဘူးဟုတ်ကဲ့အမတို့ကသူဘယ်အချိန်မှအပြင်ထုတ်ပြီးထုတ်နိုင်တယ်ဆိုတာလည်းပုံမှန်လည်းမူတည်တယ်အမျိုးသားပုံမှန်လည်းမူတယ်တချို့ကြတော့အဲ့ဒါကြတော့ sensual pressure သူတို့မကြိုက်ကြဘူးပေါ့နော်ဟိုအရန်တတိထားပြီးနေရတယ်ဆိုတော့နောက်ဆေးဖြစ်တာကလည်းဘယ်တောက်ကောင်လေးတွေကဘလောက်ဝင်မှန်းမသိသူက millions နဲ့ပါလာတာပါလာတဲ့ကောင်တစ်ကောင်ဝင်သွားလဲခလေးရနိုင်တာဆိုတော့အမတို့အဲ့ဒါရောအရင်ကတော့စိတ်မချရအောင်ဒါပေမဲ့တိတိချာချာလုံနိုင်တဲ့လူမျိုးဆိုရင်တော့85ရာခိုင်နှုန်းပေါ့85ရာခိုင်နှုန်းကနေပြီးတော့85ရာခိုင်နှုန်းနောက်ထိတော့စစ်ဖြစ်ပါတယ်အဲ့ဒါအသုံးပြုလို့ရပါတယ်တချို့ကျတော့အဲ့ဒါလေးနဲ့တခြား method လေးတွေနဲ့ဟိုဟိုလည်းရက်ရှောင်တဲ့နီးနဲ့တွဲသုံးကြတာပေါ့ဟုတ်ကဲ့ဆရာမနော်အဲ့ဒါရက်ရှောင်တဲ့နီးကိုမဆက်ပြောလိုက်မယ်လေအဲ့ဒါဆိုရက်ရှောင်တဲ့နီးဆိုတာအမဟိုအရင်တော့တခါပြောဘူးဆိုတာဥကျွေတဲ့အချိန်ပေါ့မျိုးသမီးတွေကတလားတခါတာဥကျွေတယ်ဟုတ်ကဲ့ဆရာမတာဥကျွေတဲ့အချိန်ကြာလို့ရှိရင်တူတူနေလို့ရှိရင်အဲ့ဒီတာဥလေးနဲ့တုပ်ကိုကောင်းလေးနဲ့တွေ့ပြီးလို့ရှိရင်ခလေးလေးရသွားတာပေါ့အဲ့ဒါဆိုတာဥကျွေတဲ့အချိန်မှာအတူတူမနေရက်ရှောင်တယ်လို့ခေါ်တယ်ကလင်နာမက်သက်လို့ခေါ်တာပေါ့နော်ရက်ရှောင်တဲ့နီးကိုကြတော့ဘလို့လူတွေမှတုံးလို့ရတယ်ဆိုတော့ယာတိမမှန်လာတဲ့လူတွေပဲတုံးလို့ရတယ်ယာတိကတစ်ခါလေးကြလို့ရှိရင်တချို့လူတွေက၄ပတ်တစ်ခါလာတချို့လူတွေက၆ပတ်မှတစ်ခါအဲ့လိုမျိုးယာတိလာတာရွေ့နေတဲ့လူမျိုးကြတော့အဲ့ဒါမျိုးကမတုံးသင့်ဘူးဟိုဘာဖြစ်လို့တောက်ကျတဲ့ရက်ကပုံမှန်မဖြစ်တဲ့အတွက်ကြောင့်လို့တွဲရလေရမ်းခက်တယ်အမျိုးသမီးတွေကအဲ့လိုတွဲတဲ့အတွက်ကြောင့် stress တွေများခလေးလေးရသွားနိုင်တယ်တလားတစ်ခါပုံမှန်လာနေတဲ့လူပေါ့နော်အရှိမ3လ4 6လလောက်ကပုံမှန်ရသည်လာတာလဲဆိုလို့ရှိရင်ရက်ရှောင်နေနည်းနဲ့တွဲလို့ရတယ်ရက်ရှောင်နေဆိုတော့မတို့ကအကြမ်းကြီးရတော့တောက်ကျွေတဲ့အချိန်ပေါ့ဟုတ်ကဲ့နော်တောက်ကျွေတဲ့အချိန်ဆိုပုံမှန်အမျိုးသမီးတစ်ယောက်က4ပတ်တစ်ခါရသည်လာတယ်ဆိုလို့ရှိရင်နော်နှစ်ပတ်မြောက်14ရက်နေ့ပေါ့နော်တရားစီဆက်စကျင်းလာတဲ့နေ့ကိုအမတို့က day 1လို့ခေါ်ရင်ပထမဆုံးနေ့ပေါ့ရာသီဆက်စကျင်းလာတဲ့ရက်ကနေပြီးတော့14ရက်မြောက်နေ့ကိုတောက်ကျွေတယ်နော်အဲ့ဒီနာမှာတောက်ကျွေတဲ့အချိန်မှာအမတို့ကရက်ရှောင်လိုက်ရက်ရှောင်ရမှာရက်ရှောင်လိုက်လို့ရှိရင်ဟိုဟာကလေးမရနိုင်ရက်ဆန်တော့ဒီ14ရက်နေ့ကလည်းအတိအကျ body ရဟို robot လို့မှမဟုတ်တာအဲ့နေ့တောက်ကျွေမှာမှမဟုတ်တာမဟုတ်တော့ဒီအရှိကို3ရက်တို့နောက်ကို3ရက်တော့အဲ့ဒါမျိုးလေးကိုရှောင်ကြတယ်တချို့ကြအခုနောက်ပိုင်းကျတော့တောက်ကျွေလားမကျွေလားဆိုတာလေခလေးတွေလိုချင်တဲ့လူတွေကျတော့တောက်ကျွေမကျွေစစ်ကြတယ်လေစီးနဲ့အဲ့ဒါအနေနဲ့စစ်ပြောအဲ့ဒီချိန်ကျလို့ရှိရင်ရက်ရှောင်တဲ့နီးနဲ့အပြင်ထုတ်တဲ့နီးနဲ့အဲ့ဒါမျိုးတွေနဲ့ပေါင်းတုံးကြတယ်နော်အဓိကအကြမ်းမြင်ပြောချင်တာရက်ရှောင်တဲ့နီးကအဲ့ဒီရာသီတလားတစ်ခါလာတဲ့လူတွေဆိုလို့ရှိရင်ရာသီလာပြီးပြီးချင်းတစ်ပတ်ရာသီလာပထမဆုံးတစ်ပတ်ပေါ့ရာသီလာရဲ့ဇက်ဝိုင်ရဲ့ပထမဆုံးတစ်ပတ်ရာသီမလာခင်တစ်ပတ်ကစစ်အဖြစ်ဆုံးအဲ့မှနေလို့ရှိရင်ခလေးမရအောင်အလဲနှစ်ပတ်ကတော့ခလေးရနိုင်တာပေါ့နော်အဲ့ဒါ